အိန္ဒိယအတိုက်ခံပါတီကြီးဖြစ်တဲ့ကွန်ဂရက်ပါတီကအေဘီလာ17ရက်နေ့မှာကျင်းပမယ့်ရွေးကောက်ပွဲတွေအတွက်ပါတီရဲ့မူဝါဒကြေညာစာရန်းကိုအေဘီလာ2ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်။အေဘီလာ17ရက်နေ့ကနေမေလ19ရက်နေ့အထိသတင်းပတ်5ဘက်ကျော်ကျင်းပမယ့်အထွေထွေရွေးကောက်ပွဲမှာဝန်ကြီးချုပ်နရင်ဒရာမိုဒီနဲ့မျိုးသားရေးဝါဒီပါတီ BJP ဟာနေရူးခန္တီမျိုးဆက်ရဲ့သရုတ်ထမျိုးဆက်ခေါင်းဆောင်ရာဟူးခန္တီဦးဆောင်တဲ့ကွန်ဂရက်ပါတီကိုအဓိကရှင်ပြန်ရပွဲရှိပါတယ်။ဘာသာရေးနဲ့တီးတန့်ချထားပြီးဆင်းရဲသူတွေအကျိုးလိုလားတဲ့ကွန်ဂရက်ပါတီရဲ့မူဝါဒဟာမဟာမိတ်အစိုးရတည်ထောင်ကာလ2004ခုနှစ်ကနေ2014ခုနှစ်အတွင်းခြားခြားမှုအရှုပ်တော်ပုံတွေကြောင့်မအောင်မမြင်ဖြစ်ခဲ့ပြီး2014ရွေးကောက်ပွဲမှာ BJP ကိုရှုံးနိမ့်ခဲ့ရပါတယ်။မော်ဒီကိုမကျေနပ်မှုတွေကို2019ရွေးကောက်ပွဲမှာအောင်ပွဲအဖြစ်အသွင်ပြောင်းလဲဖို့ကွန်ဂရက်ပါတီကမျှော်လင့်ထားပါတယ်။အလုံးလက်မဲ့လူငယ်အရေးအတွက်မြင့်တက်လာနိုင်မှုကနိုင်ငံရေးစိုးရိမ်မှုတစ်ခုဖြစ်နေပါတယ်။အိန္ဒိယနိုင်ငံတို့မှာအလုံးလက်မဲ့နှုန်းဟာ 6.1% ခန့်နှုန်းရှိပြီး45နှစ်အတွင်းအမြင့်ဆုံးနှုန်းဖြစ်နေတယ်လို့အိန္ဒိယမီဒီယာတွေကဖော်ပြခဲ့ပါတယ်။အလုံးလက်မဲ့နှုန်းကိုထိန်းထားဖို့အတွက်အိန္ဒိယဟာတစ်နှစ်ကိုအလုံးကိုင်း 8.1 သန်းဖန်တီးဖို့လိုအပ်မယ်လို့စီးပွားရေးပညာရှင်တွေကခန့်မှန်းထားပါတယ်။NYAY လို့အမည်ပေးထားတဲ့ဆင်းရဲမွဲတေမှုရှော့ချရေးမူဝါဒဟာ Yahoo Candy ရဲ့အဓိကအစီအစဉ်တစ်ရပ်ဖြစ်ပါတယ်။ဆင်းရဲဆုံးဖြစ်တဲ့အိမ်အောင်စု20ရာခိုင်နှုန်းကိုတစ်နှစ်ကိုဒေါ်လာ1000ပေးမဲ့အနေဆုံးဝင်ငွေအစီအစဉ်ကိုအကောင့်ထဲပေါ်သွားမယ်လို့မူဝါဒကြေညာစာရင်းမှာ Congress Party ကဖော်ပြခဲ့ပါတယ်။အစိုးရအလုပ်ကိုင်နေရာတွေခံထားပြီးအများပြည်သူရေးရာခန္ဓာမှာအလုပ်ကိုင် 3.4 သန်းဖန်တီးပေးမယ်လို့ Congress Party ကကတိပြုခဲ့ပါတယ်။အလုပ်ကိုင်ဖန်တီးမှုအတွက်စီးပွားရေးလုပ်ငန်းတွေကိုစုပေးထောက်ခံမှုအမျိုးသမီးတွေကိုအလုပ်ကိုင်ပုံမှုခံထားမှုဝန်ထမ်းတရာကျော်ရှိတဲ့စီးပွားရေးလုပ်ငန်းတွေကအလုပ်တင်အစီအစဉ်အကောင့်ထဲပေါ်ဖို့ဆောင်ရွက်စေမှုတို့ကိုဦးစားပေးဆောင်ရွက်မယ်လို့ Congress Party ကပြောကြားခဲ့ပါတယ်။လက်သမားတွေအတွက်ချင်းငွေလွယ်ကူစေဖို့နဲ့သွင်းအားစုစည်းတွေလျှော့ချစေဖို့တို့အတွက်ဆောင်ရွက်သွားမှာဖြစ်ပြီးလက်သမားတွေအတွက်တီးခြား budget ဖန်တီးကစိုက်ပျိုးရေးဖွံ့ဖြိုးမှုနဲ့စီမံကိန်းကော်မရှင်တည်ထောင်ရေးကိုလည်းဆောင်ရွက်မယ်လို့ Congress Party ရဲ့ကြေညာစာရင်းကဆိုပါတယ်။အိန္ဒိယမှာလယ်သမားတွေဟာအကြီးအမားဆုံးမဲအင်အားဖြစ်ပြီးလူသန်း800ခန့်ဟာလယ်ယာလုပ်ငန်းကိုမိခိုနေရပါတယ်။2022ခုနှစ်မတိုင်မီမှာလယ်သမားတွေရဲ့ဝင်ငွေကိုနှစ်ဆမြင့်တင်ပေးမယ်လို့မိုဒီကကတိပြုထားခဲ့ပေမဲ့ကုန်စည်ဈေးနှုန်းတွေကျဆင်းမှုနဲ့စိုက်ပျိုးရေးထွက်ကုန်ကျဆင်းမှုတွေကြောင့်အိန္ဒိယရဲ့လယ်ယာခန္ဓာအထိနာနေခဲ့ပါတယ်။ BJP ကလယ်သမားတွေကိုငွေသားထားရိုက်ထောက်ပံ့တဲ့အစီအစဉ်ကိုကတိပြုထားပြီးလယ်သမား10တန်းခန့်ကိုဘန်စင်းကနေတဆင့်ငွေသားထောက်ပံ့မဲ့အစီအစဉ်ကိုမိုဒီကဖေဖော်ဝါရီလမှာကြေညာထားပါတယ်။